ရွှေရုံရွှေကြားတက်ငယ်ရိပ်သွားရှေးအကျဆုံးပုံမြင်ဟုယူဆပါသည်တို့ရာတွင်မြန်မာပုံမြင်များတွင်ပညာရှိအဖြစ်ပါဝင်လေ့ရှိသောရုံကိုဤပုံမြင်မှရွှေရုံသည်ဖျက်ဆီးပစ်သည်ဟုဆိုရလိမ့်မည်ထင်ပါသည်ရှုစားပါပြီဝေးစွာသောရှေးအခါကကျေးရွာနှင့်မဝေးလွန်းသောတောအုပ်တွင်ရွှေရုံနှင့်ရွှေကြားတို့နေထိုင်ကြ၏ရွှေရုံနှင့်ရွှေကြားတက်ငယ်ရိပ်သွားဝေးစွာသောရှေးအခါကကျေးရွာနှင့်မဝေးလွန်းသောတောအုပ်တွင်ရွှေရုံနှင့်ရွှေကြားတို့နေထိုင်ကြ၏တနနက်တွင်သူတို့နှစ်ဦးသည်တက်ငယ်ရိပ်ရန်အတူတကွထွက်လာကြသည်ရွှေကြား၏ထမင်းထုပ်ထဲတွင်ထမင်းဟင်းလျာများပြည့်စုံစွာပါရှိ냐ရွှေရုံ၏ထမင်းထုပ်ထဲတွင်မူနွားချေးချောင်းနှင့်သဲများသာပါ၏တက်ငယ်တော်သို့ရောက်ပြီးရွှေကြားသည်ထမင်းထုပ်ကိုချိတ်ထားခဲ့ပြီးတက်ငယ်ရိပ်ပြီးရွှေရုံကရွှေကြား၏ထမင်းထုပ်ကိုဖြေစားဖြစ်၏နွားချေးနှင့်သဲတွေထည့်ထားပြီးအိပ်နေ၏ရွှေကြားကြီးအလုံနားကတစ်ပင်ရိပ်သို့လာ၏ထမင်းထုပ်ကိုဖြေ၏မတော်မတည့်တွေတွေ့ရသဖြင့်ရွှေရုံမင်းစားသလားဟုမေး၏တောက်တီးတောက်တဲ့ကွာမစားပါဘူးဒါပေမဲ့အချိန်နောက်ကျရင်နောက်ချေးချက်နဲ့တလဲပဲကြံတယ်လို့တော့ကြားဘူးတကွာရွှေကြားကြီးသည်အော်ဟုတ်တယ်ရာရဲ့အောက်မေကအလုတ်ကိုဆက်ပြီးလုပ်ကိုင်းသည်အတန်ငယ်နေဆောင်လျင်တက်ငယ်ဘောများကိုစီးနှောင်ပြီးအိမ်ပြန်ရန်ပြင်ဆင်သည်ထိုအခါတွင်ယုံကမိမိမှာနေပူထဲတွင်အိပ်မိသဖြင့်နေမကောင်းပါတို့အတွက်ကြောပေါ်ကလိုက်ခွင့်ပြုရန်တောင်းပန်၏အတန်ငယ်သွားမိသောအခါရွှေရုံသည်မိခတ်ကိုထုတ်ကာမိခတ်၏ရွှေကြားကြီးကတန်တုံးနှင့်ကြောက်ခဲရိုက်တံကိုကြားရသဖြင့်မေးသည်ရွှေရုံကအဖျားတက်သဖြင့်တုံရာကတွားချင်းရိုက်မိတံဟုဖြေ၏တို့ရာတွင်မကြပါချေရွှေကြားကြီးကြောပေါ်ရှိတက်ငယ်ဘောတွင်မီးဆွဲလောင်ရာရွှေရုံပြေးလေ၏ရွှေကြားကြီးမှာကဲပါယူပါတစားစားဖြစ်နေစဉ်နွားကမီးလောင်တောင်ပေါ်ပြေးတက်ဟုအကြံပေးသည်တောင်ပေါ်တွင်လေတိုက်သဖြင့်ရွှေကြားကြီးကြောပေါ်ကမီးတောင်မှာပို၍အားကောင်းလာသည်သို့သောကျွဲကကြောပိုးကခေါ်သွားပြီးရေအိုင်ထဲပြစ်ချသဖြင့်မီးငြိမ်းသွားပေသည်မီးငြိမ်းသွား냐ရွှေကြားကြီးမှာမီးလောင်မှုတွေကြောင့်မနေနိုင်မထိုင်နိုင်ဖြစ်နေ၏သို့စဉ်တွင်ရွှေရုံကခြုံထဲမှလှမ်းអော်၏တို့ဘိုးဘွားများကမှာခဲ့တယ်မီးလောင်ဘူးပေါက်ရင်တင့်ငုတ်တိုနဲ့ပို့ရတဲ့ရွှေကြားကြီးကယုံကြည်စွာဖြင့်တင့်ငုတ်တိုနှင့်ပုတ်သည်မီးလောင်မှုတွေပေါက်ပြဲသဖြင့်အမလေးလေးတနေစဉ်ခြုံထဲမှအတန်ပြန်ပေါ်လာပြန်၏တို့ဘိုးဘွားများကမှာခဲ့တယ်မီးလောင်ဘူးပေါက်ရင်ဆက်ပြကျင်းမှလူးရတဲ့ရွှေကြားလှုပ်သည်အရေရွှဲရွှဲအပေါက်ပြဲတဲ့သို့ဆက်ပြားရည်တွေဝင်ကုန်သဖြင့်ထွန်းထွန်းလူးနေတော့ရာရွှေရုံကခြုံထဲမှအော်ပြန်၏တို့ဘိုးဘွားများကမှာခဲ့တယ်အနာဆက်ရင်တစ်ခေါင်းထဲဝင်ရတဲ့ရွှေကြားကြီးသည်တစ်ခေါင်းတစ်ခေါင်းအတွင်းသို့ပြေးဝင်၏တစ်ခေါင်းပြားတွေထွက်တော့ရာဝရုံသုံးကားပြေးရသဖြင့်မီးလောင်နာမှာတစ်ခေါင်းအနားစာများနှင့်ထိုးမိ၏သွေးတန်ရဲရဲဖြင့်ရွှေကြားကြီးဒုက္ခရောက်နေစဉ်တွင်ရွှေရုံသည်လှဲလန်းချောင်းဘေးရှိတင့်ငုတ်တိုပေါ်တွင်ထိုင်နေ၏သို့စဉ်တွင်ဈေးသည်မကြီးတစ်ယောက်ကိုရွှေရုံလှမ်းမြင်၏တေချင်အောင်ဆောင်နေသည်ဈေးသည်ကလည်းရုံသေးချင်မှတ်ပြီးဈေးတောင်းထဲသို့ဝမ်းသာအားရပစ်တင်လိုက်၏ရွှေရုံသည်ဈေးတောင်းထဲရှိစိမ်းစားဥငပြောသီးနှင့်မြေပဲများကိုကုံစင်အောင်စားပြေးပြီးမှခုံဆင်းနေခဲ့လေ၏ရွှေကြားကြီးအော်ဟစ်ညည်းတွားရာနေရာသို့ရွှေရုံရောက်လာကခြုံထဲမှအော်၏တို့ဘိုးဘွားများကမှာခဲ့တယ်မီးလောင်နာပေါက်ပြဲရင်ရေတွင်းထဲကိုခုံချရတဲ့ရွှေကြားကြီးသည်ရွာနီးရှိရေတွင်းသို့ပြေးကခုံချ၏ရွာထိပ်တွင်နဂနာပွဲရှိသည်
သူသည်နဂနာမန်းတက်ဘေးမှနေ၍လာကြပါအောင်ပြို့ရေတွင်းထဲမှာကြားကြီးတကောင်ကျနေလို့ပြို့ဟုအော်သည်နဂနာပွဲမှလူအများရေတွင်းသို့ပြေးကြလျင်ရှင်ကြီးရှင်ကောင်းတို့အတွက်ငပြောသီးများသည်ရွှေယုံဘိုးကြီးဖြစ်ကုန်လေတော့သည်သူတစေရေတွင်းသို့ပြေးသွားသူများအနက်အချို့သည်ချက်ချင်းပြန်လာကြ၏ခိုးတို့ခိုးတယ်ဖြင့်အမိခံရသောရွှေယုံမှာလေးဘက်လေးတန်အဝိုင်းခံရ၏ပြေးပေါင်းမရှိတော့ပါဤပုံမြင်ကိုနားထောင်ရသူတိုင်းသည်ရွှေကြားကြီးအားတနာကြ၏အလိုက်တာနော်နုံလိုက်တာနော်ဟူ၍လဲအားမလို့အားမရမြည်တမ်းကြ၏ဤဒီနှင့်အမျှရွှေယုံကိုလည်းရက်ဆက်လိုက်တာရုပ်မာလိုက်တာဟုရေရွှရှုံချကြ၏ထိုပုံမြင်ကိုသုံးသပ်ရာတွင်နှစ်ပိုင်းခွဲ၍သုံးသပ်လိုပါသည်ပထမသုံးသပ်နည်းမှာတာမန်ရှုမြင်နည်းဖြစ်၍ဒုတိယရှုမြင်နည်းမှာအတွင်းကိုနှိုက်၍ဆင်ခြင်ခြင်းဖြစ်ပေသည်ယခုပထမနည်းဖြင့်သုံးသပ်ကြည့်ပါမည်ရွှေကြားကြီးသည်အချင်းနှီးတတဝါပေတည်းထမင်းနှင့်ဟင်းစစ်စစ်ကနွားချေးချောင်းနှင့်သဲဖြစ်နေသည်ကိုရွှေယုံပြောစကားကောလာဟာလာရောင်ရောင်တပေါင်ရောင်ရောင်အပေါ်တွင်လက်ခံယုံကြည်လိုက်၏တဖန်မီးလောင်လျင်တောင်ပေါ်တက်ဟူသည့်အော်တန်ကြားသဖြင့်တောင်ပေါ်ပြေးတက်ခြင်းမှာသွေးယူသွေးတန်းဖြစ်နေချိန်မို့ဟုသဘောထားနိုင်ပါသေးသည်တို့ရာတွင်ခြုံထဲမှအော်တန်ကြားတိုင်းလိုက်၍ကြိမ်ဖန်များစွာလှုပ်ခြင်းမှာမူဒုက္ခပေးသူရွှေယုံထက်နှုံအလွန်းသူရွှေကြားကြီးကိုအပြစ်တင်လိုစိတ်တွေပို၍ပေါ်လာပါတော့သည်ရွှေယုံကတက်နိုင်လွန်းသောယုံရှုပ်ယုံလည်ဖြစ်ကြောင်းထင်ရှားပါပြီလောကသဘာဝတွင်လည်းရွှေကြားကြီးနှင့်စင်ကျင်တုံတရားကင်းမဲ့သူအတိတရားခေါင်းပါသူဉာဏ်ပညာနှုံတဲ့သူတို့ဒုနှစ်တည်းရှိကြကုန်၏ရွှေကြားကြီးနှင့်တူသောတထလောကသားတို့သည်ရွှေယုံနှင့်တူသည့်လူလယ်လူနက်လူယုံမာများပြောသမျှယုံကြည်နေကြ၏လှုပ်သမျှငုံခံနေကြရ၏တစ်ချက်ကလေးတော်မျှဆင်ခြင်တွေးမြော်ခြင်းမရှိကြပါတကားပထမနည်းဖြင့်သုံးသပ်ပြီးနောက်ဒုတိယနည်းဖြင့်သုံးသပ်ကြည့်ပါဦးမည်ထေရဝါဒဗုဒ္ဓသာသနာတော်၌တပ်ဝင်ယုံကြည်ကြကုန်သောမြန်မာများသည်ယုံကိုမျက်နှိုးကြ၏မျက်နှိုးရခြင်းအကြောင်းမှာတရားမင်းသည်ဖျားအလောင်း၏ရုပ်ပုံလွှာကိုလပိတ်မှန်တွင်ရေးချယ်ထားရသည့်အထိစင်ကြယ်မြင့်မြတ်သည့်အတွက်ဖြစ်ပေသည်ထို့အတွက်မြန်မာရိုးရာပုံမြင်များတွင်ယုံသည်ပညာရှိဖြစ်၏တတဝါတို့အားကူညီသောစောင့်ရှောက်သောပညာရှိသူတော်ကောင်းလည်းဖြစ်ချေ၏တို့ပါလျက်ဤပုံမြင်တွင်ကန်းကုံအောင်ကောက်ကျစ်သူဖြင့်ရွှေယုံကိုအဘယ်ကြောင့်ထားရပါသနည်းတတိမူမိကြစေရန်တမင်ထားသည်ဟုယူဆပါသည်ယုံဟုဆိုတိုင်းသူတော်ကောင်းမမှတ်နှင့်ယုံလျင်ကြုံရှိကားများဖြင့်အထင်သေးပေါ့ဆမနေလင့်ဟုတတိပေးလိုရိတ်ရှိသည်ဟုယူဆခြင်းပါသည်ထို့ပြင်ပညာရှိသူတို့ယုံမာသောအခါအလွန်ကြောက်စရာကောင်းသည်ရွှေယုံထက်အဆများစွာကြီးမားသောရွှေကြားကြီးနီးတူပျက်စီးနိုင်သည်လောက၌ပညာရှိတိုင်းသူတော်ကောင်းမဟုတ်တတိတမန်ဉာဏ်မြေကတုပ်ဖြင့်လောကတွင်အသက်မွေးကြကုန်ဟုဆိုလိုဟန်ရှိကြောင်းဆင်ခြင်မိပါသည်အဆုံးထိနားထောင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ဒီပုံမြင်လေးကတော့ဆရာကြီးစင်ဖြူကျွန်းအောင်သိန်းကရိုးရာပုံမြင်စာရမ်းများဆိုတဲ့ဒီစာရမ်းဖတ်ပွဲမှာတင်သွင်းခဲ့တဲ့ပုံမြင်တစ်ပုဒ်ဖြစ်ပါတယ်နားထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်